งเงี้ยลีกอะโหมิมิร่าดีวัตถุริปอเนาะเงี้ยลีกอะซะบีผักไข่เนี่ยผักไข่เนาะปูอะมัสนาวัตถุริอะปูเยอะใจสงสัยเสียมาปูว่าแต่โหวัตถุริผัดฉิละเอาซวยขอไหนเนี่ยซ้ายเสียมาปอเนาะไอ้เดียมาเงี้ยตัวมุไม่ติบอซวัตถุอะปูยินเนี่ยโหอะคุเฉยนี้ชื่อนี่วัตถุริทุกข์บาไอ้เนาะสวยสิกุยยินเนาะปอเนาะยังตะบ้อจ่ายပြီးတော့ဟိုပြီးတော့ကိုကိုရဲ့စိတ်ကူးရင်းနဲ့ပြီးတော့တကယ်လဲစိတ်ထဲမှာမချစ်သူဝေရိုက်သိကောင်းမှာပဲဆိုပြီးအဲ့လိုရဲ့စိတ်ကူးရင်းနဲ့အဲ့ကျမချစ်သူဝေရပြန်ရတဲ့ချိန်မှာပေါ့နော်ကိုကအရင်ပြောတယ်ထွက်တာနဲ့အခွေဆောင်ပြေးပြီးတော့သားဟုတ်ဟုတ်ဘာနဲ့မှဟိုခံနိုင်လို့မရပေါ့နော်ဟိုအရင်သဘောကျတယ်ဇက်ကွက်တိုင်းမှာလုံးဝဟိုစောက်ထဲမှာခံစားရတဲ့အတိုင်းပြန်မှာအဲ့လိုမျိုးကြည့်နေရလို့မျိုးခံစားရပြီးတော့တချင်းလေးထွက်လာတဲ့ချိန်မှာလည်းအရင်ပြောတယ်ဟုတ်အဲ့လိုမျိုးဖြစ်မဲ့ချိန်နဲ့ပေါ့နော်အဲ့တဝကျတော့ကိုကနည်းနည်းငယ်သေးတယ်လေငယ်သေးရဆိုတော့ဟိုအဲ့လိုမျိုးခံစားအဲ့လိုမျိုးဟာလေးကြိုက်တဲ့သဘောကျတယ်ပြီးလို့ရှိရင်အဲ့ဒီကစကလုံးလေးတွေပြီးတော့ဟန်ပန်အမူအရာလေးအကုန်လုံးမျိုးနဲ့မှမြင်လို့ရတယ်အဲ့ဒါကြောင့်သဘောကျတယ်ဟုတ်အာမချွေစာငယ်လေးကအရင်ကြိုက်တယ်အရင်လည်းလေးစားရဲအားကြရတယ်မမတယောက်ပါဟိုအပြင်မှာလည်းအရင်ဘသူ့မဆိုတွေ့လို့ရှိရင်နွေ့နွေ့ထွေ့ထွေ့နဲ့ပေါ့နော်အမြဲဆက်ဆံနေတဲ့မမတယောက်ပါဟုတ်ကလုံးသဘောကျမချွေစာအရင်ချစ်တာဟိုငငယ်လေးကဆိုင်လာလို့ရှိရင်အမြဲလေးဟိုဟိုလာလို့ရှိရင်ဖက်အရင်ဖက်ပြေးဖက်ချင်တယ်အဲ့လိုလေးချစ်တာသူ့ဟုတ်အဲ့ဒါကြောင့်ငငယ်လေးကအမြဲထိုင်ပစ်တယ်ပြီးတော့အဲ့လိုမျိုးဘုကဟိုရှေ့ကတော့အဲ့လိုမျိုးပုံလေးတွေသဘောကျတယ်ပြီးတော့ငယ်တော့ကဖေဖေနဲ့ပြန်ထိုင်တဲ့အမတ်တရားရေပေါ့နော်ဟိုပြန်ပြီးတော့ရိုက်ချင်တဲ့အတွက်ကြောင့်မလို့ဖះမှာရိုက်နေတဲ့လက်ပိဆိုင်တွေ့ရတဲ့မစီစဉ်မဲ့နဲ့ကောက်ပြီးအဲ့မှာရိုက်မယ်ဆိုပြီးသွားရိုက်တာဖေးချောင်ပေါ့နော်အဖေငယ်လေးကလက်ဖေးဆိုပကံလေးရက်ထည့်ပြီးတော့ညီမရေတိုက်တယ်အဲ့တော့ငယ်ငယ်လေးကအဖေချောင်လက်ဖေးကြိုက်တယ်ထမင်းကြော်ကြိုက်တယ်လက်ဖေးဆိုင်ကိုရမ်းကြိုက်တယ်အဲ့လိုရမ်းကြိုက်တယ်အခုချိန်ဒီလက်ဖေးဆိုင်ထိုင်ရရမ်းကြိုက်တယ်ဟိုဒါမဲ့အဲ့လိုမျိုးလေအရင်တော့ vibe ပြီးတော့ပြန်မရတော့ပေါ့နော်အခုလက်ဖေးဆိုင်ကြောင့်အရင်တော့ဆိုရှင်ဂျာနေရောက်တဲ့ဦးလေးကြီးတွေပါအများရှိရဲဆိုတော့အခုနောက်ပိုင်းတော့အဲ့ဒါလေးသိမ့်မတွေ့ရတော့အဲ့ဒါလေးတော့နှမျောမိရဲဟောအရင်ပြောတယ်ဟိုအတရားကြီးလည်းပြင်မိကောင်းနဲ့ဝင်လာတယ်ငယ်ကဆိုရင်လက်ပိဆိုင်ထိုင်ဖုန်းနေပါသိမရှိဘူးဒီကဖုန်းမသုံးနေဂျာနယ်လေးဖန်နေစကားပြောနေမယ်အခုကျဘေးပလက်လည်းကြည့်လို့ရှိရင်အကုန်လုံးဖုန်းလေးပဲထိုင်သုံးနေကြအဲ့ဒါလေးတော့ကွာခြားတာရှိရပါတော့အဲငယ်ငယ်တော့ကျတော့တကယ်လူတွေရဲ့အဲ့လိုမျိုးဘယ်လိုပြောမလဲငငယ်တွေကကလေးတွေရဲ့ဘဝကိုရတယ်။ငါကဆိုအပြစ်မှာပဲလေအမြဲဟိုကြားပြရောက်တာနဲ့အိမ်အောက်ကိုပြေးပြီးတော့ရွှေရှင်နေပါလေအဲ့လောက်လည်းမများသေးဘူး။အိမ်အောက်ကိုပြေးပြရတဲ့ဆော့မယ်စပိန်စီးမယ်အဲ့လိုမျိုးအခုကျတော့တိတ်မရှိတော့ကလေးတွေကကြားပြရလို့ရှိရင်အိမ်မှာဆိုရင်အဲ့လိုပဲ TV ရှိမှမယ်လေထိုင်ပြီးတော့ကြည့်ကြတော့ခက်ကအဲ့ဒါတော့ပြောင်းသွားပါတော့။ဒါပေမဲ့ဒီခက်မှာတော့တည်ယူလေးလာစရာရတော့ဟိုယူတက်လို့ရှိရင်တော့အများကြီးရှိရဲ။ဒါပေမဲ့ငငယ်တော့ကဟိုဘဝကတကယ်ဖြတ်သန်းတဲ့ experience နဲ့ရှင်လို့ရှိရင်တော့ဘာမှရှင်လို့မရပါဘူး။ကိုယ့်ဘဝကဘဝတော့ကတကယ်ငယ်ဘဝကိုရခဲ့တာပါဟုတ်။ဟုတ်ကဲ့ပါ။အဲအခုချိန်ဒီပေါ့နော်ဒီလိုမျိုးရှိနေသေးတာဒီပြည့်တက်တွေကြောင့်အများကြီးပါပါတယ်။ဟိုအားပေးကြပါအောင်ချစ်ပေးကြပါအောင်လို့ပြီးတော့ဒီတက်အများကြီးပို့ပြီးတော့အသက်တစ်တင်နဲ့မတူတာဖန်တီးပေးပါမယ်လို့ကျေးဇူးတင်ပါတယ်ရှင်။